နှစ်ဦးနှစ်ဆန်းအောင်ပါလီတီကန်းဆန်းထားတဲ့သူတွေအတွက်ထိပေါက်စေသောစိုက်တန်စွန့်အကြောင်းလေးကိုဒီနေ့ညထူးထူးခြားခြားစကားဦးလက်ဆောင်လေးပါချင်ပါတယ်ဗျ။အဲ့တော့ထိပေါက်တယ်ဆိုတဲ့သူဟာအလွန်ကန်ထူးတဲ့သူပါပဲ။ဒါပေမဲ့အဘာမသိခါကတော့ထိပေါက်ဖို့ကိန်းဟာထိထိုးထားတဲ့သူမှပဲရှိတယ်တဲ့။ထိမထိုးထားတဲ့သူမှတော့ထိပေါက်ဖို့ကံမရှိဘူးပေါ့နော်။အဲ့တော့မိမိဘက်ကနံပါတ်၁တော့ထိကန်ဆန်းထားရမယ်။ထိကန်ဆန်းထားရမယ်။ဒါပေမဲ့အဲ့ဒီထိကန်ဆန်းထားတဲ့ထိလက်မှတ်ကလေးကကိုယ့်အတွက်ကံကြိုးပေးသွားအောင်လူတိုင်းရတဲ့စိုက်တန်စွန်းဆိုတဲ့အကြောင်းလေးကိုဒီနေ့ညပြောပြပေးပါပါ။ဟုတ်ကျွန်တော်တို့ငယ်စဉ်အခါတုန်းကငယ်စဉ်ခါတုန်းကပေါ့နော်။ထိဆိုင်တဆိုင်ကအပတ်အတိုင်းအပတ်တိုင်းစုမဲတွေအများကြီးပါတယ်။အဲ့ထိဆိုင်ဆိုထိထိုးတယ်နော်။အဲ့ထိဆိုင်ဆိုထိပေါက်တယ်ပေါ့နော်။အာစုမဲတွေအများကြီးပါတယ်။အဲ့ရထိုးအဲ့မှာပေါက်ကနန်းများတယ်။အဲ့ရထိုးပေါ့နော်။ပေါက်ကနန်းများတယ်။ကျွန်တော်တို့ကငငယ်ရကျွန်တော်ငငယ်လေးကအတွန်စိတ်ဝင်စားတယ်နော်လက်ကီးထီဆိုင်တို့နော်လက်ကီးထီဆိုင်တို့နဂါးလေးထီဆိုင်တို့ဆိုထီဆိုင်နာမည်ပေးထားတာပေါ့ဒါပေမဲ့အဲ့ဒီထီဆိုင်ကဘာဖြစ်လို့ပေါက်မဲများတယ်ပေါက်မဲများတယ်အဲ့ဆိုင်ကပဲပေါက်ပေါက်နေတယ်လို့လူတွေကဒီလိုမျိုးပြောတာလေပေါ့နော်အဲ့ဒါဆိုဘာဖြစ်လို့အဲ့ဒီထီဆိုင်ကထီရန်ပေါက်နေတာလေအရန်တည်ကျင်တာလေပေါ့နော်အရန်တည်ကျင်တာလဲခါကြတော့ကျွန်တော်ကခလေးဆိုတော့ဆိုင်ရဦးလေးကြီးကိုမေးတော့တာပေါ့ဦးလေးကြီးဦးလေးကြီးတို့ဆိုင်ကထီပေါက်ကရမ်းကောင်းတယ်ဆိုပြီးတော့ထီထိုးတဲ့သူတွေကပြော့ပြော့ကိုထိုးတယ်ကျွန်တော်တို့ထီလက်မှတ်မှားရတောင်မှဦးလေးဆိုင်ကထီလက်မှတ်ပဲဝယ်ခဲ့ဖို့ဦးလေးဆိုင်မှာပဲထီထိုးဖို့လို့အတွက်ပဲကျွန်တော်ကိုလမ်းညွှန်တယ်အဲ့တော့ထီများများပေါက်ဦးလေးကြီးဘာမျိုးတွေဘယ်လိုမျိုးတွေရွေးဝယ်တာလဲဘယ်လိုမျိုးတွေလုပ်တာလဲဆိုတော့ဟာတဲ့ငတ်တူလေးတဲ့မင်းလည်းခလေးပဲရှိသေးတယ်တနေ့တစ်ချိန်ကျောက်ဦးလေးစကားမင်းတို့အကျိုးရှိလိမ့်မယ်ကွာတဲ့ဟုတ်ကဲ့ပါပေါ့နော်ဦးလေးဘယ်လိုများလဲပြောပြသမှာပေါ့ဆိုတော့ထီကန်ထူးတဲ့သူတွေကတဲ့စာရေးတယ်မဲ့လှုပ်ဘူးတဲ့သူတွေရှိတယ်လို့ဒါဆရာတော်တွေလည်းမိတ်နေကွာတဲ့ကျန်းကန်ဒီမှာလည်းရှိရတဲ့စာရေးတယ်မဲ့လှုပ်ဘူးတဲ့သူတွေဟာဘဝတန်တရာတစ်ချောင်းမှာစာရေးတယ်မဲ့ကုသိုလ်ပါဝင်ဘူးတဲ့သူတွေဟာထီပေါက်ကင်းရှိတယ်ကွာအဲ့တော့ဒီဘဝမှာထီမပေါက်ရင်တောင်းနောက်ဘဝထီပေါက်ဖို့ဆိုဂူလာတော်မှာစာရေးတယ်မဲ့လှူရတယ်အော်ဟုတ်ကဲ့ပါပေါ့အဲ့တော့အဲ့လိုစာရိတ္တမဲလှူတဲ့အထက်မှာမငါကထီပေါက်ထီဖွင့်မှုရန်နာနီးပြီဆိုရင်အရင်တော့ကျွန်တော်တို့ငငယ်ရထီရတပတ်လုံးဖွင့်တာဟုတ်ညနေကျရင်လွေလွေရနေပြီးတော့နော်ဘာကနန်းဘာကနန်းထွက်ပါတယ်ပေါ့နော်ဘာကနန်းဘာကနန်းထွက်ပါတယ်အဲ့လိုကျင်ညာပေးတာအဲ့တော့အဲ့လိုကျင်ညာပေးတဲ့ခုနှစ်ရက်တွင်တည်းမှာတဲ့အဲ့ထီဆိုင်ပိုင်ရှင်ဦးလေးကနော်ဘာလုပ်လဲဆိုတော့စာရိတ္တဆွန့်ကတ်တယ်အဲ့လိုနဲ့စာရိတ္တဆွန်းကတ်လို့သူထီဆိုင်ထီပေါက်အကောင်းတာလေစာရိတ္တဆွန်းဆိုတာဘယ်လိုတုံးဥလိရင်လို့ဆိုတော့ဟာတဲ့ကိုကဘယ်နဲ့ကြောင်းဆွန်းကတ်နိုင်မလဲအဲ့တော့ရိတ်သားကြောင်းရှိတယ်ကံဦးကြောင်းရှိတယ်ရွာမကြောင်းရှိတယ်တခွန်နိုင်အရှိကြောင်းရှိတယ်တခွန်နိုင်အနောက်ကြောင်းရှိတယ်အိုးမြေတွင်ကြောင်းရှိတယ်အဲ့လိုဘုံကြီးကြောင်းဘွဲလေးအမိလေးအဲ့လိုဘုံကြီးကြောင်းနေနာမည်တွေကိုတဲ့မဲလေးလိမ့်လိုက်တာမဲလေးခေးလိမ့်လိုက်တာလိမ့်ပြီးတော့ငါးကြောင်းဆိုရင်တဲ့ဆွန်းကြံကိုဟင်းငါးမျိုးနဲ့စီစဉ်ထားတယ်သုံးကြောင်းဆိုရင်လည်းဆွန်းကြံကိုဟင်းသုံးမျိုးနဲ့စီစဉ်ထားတယ်။ဥပမာကွာတဲ့အဲပရမောသောဆွန်းကြံကခံပေါက်ဆွန်းဒုတိယဆွန်းကြံကကြက်သားဟင်းဆွန်းတတိယဆွန်းကြံကငတလောက်ပေါင်းဟင်းဆွန်းစရုဒ္ဓဆွန်းကြံကနော်စရုဒ္ဓဆွန်းကြံကတော့အာဝတ်သားဟင်းဆွန်းပဉ္စမဆွန်းကြံကတော့အာပဇွန်တုဆွန်းဆိုပြီးဂျိုင်းနေဂျိုင်းနေမှာအဲ့ဆွန်းကြံနေနဲ့ဆွန်းနေနဲ့နာမည်နဲ့အဲ့အရာလေးတွေကိုချက်ပြီးတော့အစင်းစင်းလုပ်ထားတယ်ကွာဆွန်းကြံသွားကတ်ခါနီးတဲ့ခါလေးရောက်တော့ပရမောသောခုနော်ဓာတ်ပေါက်ဆွန်းရတော့ဘယ်ကြောင်ဘယ်ဆရာတော်အတွက်စာရိတ္တမဲဘယ်သူဖြစ်မလဲဘယ်ကြောင်ကံမလဲဆိုမဲခွက်ခရီးတဲ့နှိုက်လိုက်တယ်နှိုက်လိုက်တော့အိုးမြေတွင်ကြောင်ဆိုပေါ့ရင်အဲ့ဒါဓာတ်ပေါက်ဆွန်းကြောင်အိုးမြေတွင်ကြောင်သွားကတ်လိုက်တယ်ကွာဒုတိယကြက်သားရင်ဆွန်းကိုနှိုက်လိုက်လို့ရှိရင်ကြက်သားရင်ဆွန်းကဒဂွန်နိုင်ရှိကြောင်ပေါက်တယ်ရေဆိုကြက်သားရင်ဆွန်းကဒဂွန်နိုင်ရှိကြောင်သွားကတ်လိုက်တယ်ကွာအေးနောက်ထပ်ကြက်သားရင်ဆွန်းကတော့ရွာမကြောင်ပေါက်တယ်ဟေ့ဆိုရွာမကြောင်ဖုန်ကြီးကြောင်ဝတ်သားရင်ဆွန်းသွားကတ်လိုက်တယ်ကွာဆိုတော့ဆွန်းကြိုင်တအားသူဆွန်းကြိုင်ကိုလှုပ်ပြီးတော့ကိုယ့်အိမ်မှာနေကိုစာရိတ္တမဲဖောက်ပြီးတော့ကိုယ့်ဟာကိုဖုံးချောင်းကိုတွက်ကလိုက်တာပဲအဲ့တော့ငငယ်ရတော့ဒီစကားလေးကိုခေါင်းထဲထည့်ထားတယ်ထည့်ထားပြီးတော့အသုံးမချပြစ်ခဲ့ဘူးပေါ့နော်အဲ့နောက်ကျွန်တော်စီမှာထီရောက်တဲ့သူတွေတို့ထီဆိုင်တွေတို့ကမင်းလာတဲ့ခါရောက်ရင်အဲ့ဒီစာရိတ္တဆွန်းလေးထီဖွင့်ကနေရင်အဲ့ဒါကတ်ကြည့်ပါလားဗျဆိုတဲ့ခါထီဆိုင်လေးတွေကလည်းအဲ့အရင်တော့ကနော်အသေးသေးဖွဲ့ဖွဲ့တောင်
开开开，没把握的就啥的，再看一，哎，啥一点松爽的，爽那边，土那边呢，松样的比较，别个呢，老百姓呢，就那路别人安不喏，我当初里的时候，哎，啥一点松的包不要，土家家提包的，哎呀着，第明啊当年看到哩，喏，七十个人难提个，喏，七十个人难提个，现在呢，我当初里的时候包的，哎，各个人呢，第三的看比较，第一张我，可能也当没有表表面。要不要来看要路线？地铁的嘛哈，提包的苏里的苦皮巴子，路的啥比如嘞？哎，我到苏里的时候干土嘞，哎，路干土嘞，我听人家表表嘞，那个看地内表不路转过来，像我也能够提头背包路提安，提江阳不记得过表表没路地产店嘞，哎，路地内看嘛，台南个个盘高庙个，过前过路，马桥林路毛他妈的个，哎，买土路苏比较，前段时间两三多比三里步嘞。哎呀，不如老阿们嘞，剃头阿妈包了，剃头阿们说人嘞，谁看没？剃头比咱妈嘞，剃两把胡皮巴没包，谁家的妈们剃两把长发去了？剃牙当不？不比个人把个，就那路米大柱，就那路昂土山米大柱个，牙当柱包的剃山里嘛，干山来的。哎呀，我们那番家人就那路个，昂巴里剃干山不？剃山妈来耶，我们那番老村的婚姻，东山店的，老的，就那阿里店的家人，就那路，喏。哇，昂巴里干土些，你有钱不？一斤半嘛。哎，我们那边的也可以嘛，就那路个，啥一点松，干奶奶，啊，困难里包，干也昂路，喏，公路过北干啦，是了，松干啦，比完了开开吧。对面，就那哎爷的阿里个，弟弟是阿里边表表妹妹，就那没水面，地量嘛，没少元奶奶的，老那里嘛，啥一点松的干比着，提干三步路，他不办撇的。孤独的皮肤路是不是？今年的比较悠悠达达，两兄弟那皮巴的喏。哎着，提干三茶比较提包路的多的啊。奥马里提嘛破眼就一嘛，啥一点松啊？哪种东江干路啊嘛皮巴的？啥一点松干破路段？松江东江哈，哪把的江啊？担保都没松江的没有，哪把的江个？吉达都没松江的没有，哪把东啊？阿贤都没松江的没有。哎着，其他的话，哪把的东阿都不中路那松江的苦。喏，那家大兴路，喏，我大兴路啥地鸦片，把这的松江的库，那的库啊咯，担保路，那都在路路没有松江的库收不着，松江的动物是什么？松江的东西，哎，你肯定把嘞松把嘞不喏，哎，松江路不要来的，哎，个松江部里的呢，路比较狼路没，松江部里的呢，狼路没，多干没松江那边压的，松江部里的呢，狼路没，多干没，哎，松江那边过着，啊，身边的，哎哟，哎哟，松江部里的呢，狼路不搞破路这个，松江那边呢？湖南就那标准，南充都没有，地铁站台有，俺没有，桥没有，湖南没有，楼南那说的，江南楼没，楼比咱过街前呢，玻璃江，玻璃的呢，江里的雷沙里头，没雷可以雷来没，松江东江说人，玻璃江东江，啊，我就那东江那边标了没，喏，六六姑姑，松江东江说人，玻璃江东江，过那泥沙不，啊，我明来当年嘛说，就那那泥沙说人，就那明年多少米的那路的，那水南江，那水南江，对吧？邓彪江，哎，那都看见了，我们八个家江啥地片不？过年年里的办得的，朋友讲的，喏，讲的不累的，难为的，没累可以累他们。累了给不他们送送，捡路两步对，喏，担保送，给路过对。朋友讲，搞了三一点没一样，那来没啊？去哪张包的黑数啊？去哪张的地债？那都这样没累，过一麻烦过呗。爸妈俩办不起喏，我把我没累可以那一点，我把我担保的，别人我把我多给的，他们没，哎，有没有？没跟。三一两没差别干嘛？干多嘞，算三一两没算撇点对，三一两算三一两对，啊头半干三下嘞对，头半撇点撇点对，就那路提干三下那个七千啊九百吧。大家我们论出价多，算干钱论出价多六撇吧。啊了，就那了，明天片明天讲因，本来把这个棉纱片先来的话，喏，别是个包的十八，别是个包的皮鞋十多个。皮鞋现在话比谁个不着？皮鞋是走路个，双过外头买。阿拉比段双年的冬年是真差的，哎，双年的冬年个，就那个，那把这个你那嘛担保上的去了，就担保的我干买。那把那个了，俺那嘛就单数的三套上的后期的，就那啥子呢？就拉拉部位的单数的三套上的去的。哎，单三套上的那个双年的那家买啥的？阿里担保双，单三套上的就大很双的，不中都双的。哎，双年的冬年个。就那路水南江呢，邓彪江呢，就那路那浦阴江的东江，啥一点没差别了？没那潘家人，啥一点没送干嘛？哎，路啥一点没送干别的？看嘛那边，
ကျွန်တော်တယောက်ထဲတာမဟုတ်ဘူးကျွန်တော်နဲ့အတူတကွာเนาะကန်ဆန်းထားကြတဲ့သူတွေအောင်ပါလီတီအားပေးထားကြတဲ့သူတွေအတွက်လည်းဆန္ဒပြုဆူတောင်းရင်းနဲ့ခံထူးကြပါစေကန်ဆွမ်းကြပါစေလို့ကျွန်တော်เนาะအဓိဋ္ဌာန်ပြုပြီးလှူဒန်းပေးဖို့မယ်လှူဒန်းပေးဖို့အစီအစဉ်လေးရှိပါတယ်အဲ့တော့ပြောချင်တာကတော့အဲ့လိုငယ်စဉ်ကကြားခဲ့မှုတွေအကြောင်းလေးတစ်ခုเนาะငယ်ငယ်ကမှတ်သားခဲ့မှုတွေအကြောင်းလ
ောင်းရလေးကိုစကားအရာပြောပြသင်ကြားပေးခဲ့တဲ့နော်မဆုံမတွေ့ရတဲ့အတော်ကြာကြီးဖြစ်တဲ့ဦးလေးကြီးတီဦးကိုလည်းဒီနေရာနေပြီးတော့သူ့ရဲ့ကျေးဇူးတရားပညာရအားဟူတိုက်ရှိခိုးပူဇော်ပါတယ်ဒီပညာရကိုအကြောင်းပြုပြီးတော့တဆင်စကားတဆင်သားနဲ့နော်ဖြန့်ချီပြီးတော့စွန်းစာရေးတံပူဇော်ကြတဲ့သူတိုင်းလည်းပဲအောင်ပါလေထီကန်ဆန်းတဲ့အခါကန်ထူးကန်ဆွမ်းကြပါစေလို့လည်းသစ္စာဒိဋ္ဌံပြုပါတယ်နော်အဲ့တော့ဆွမ်းဟာ၃မျိုးဖြစ်ဖို့ပဲလိုတာပါ၃မျိုးဖြစ်တယ်ဆိုလည်းမျိုးကိုယ်အောင်၃မျိုးဖြစ်တာပါဓမ္မပေါင်းမရဘူးဆိုရင်လည်းတခြားကြိုက်တဲ့နော်ဆွမ်းကတ်လို့ရတယ်ကျွန်တော်ဥပမာအနေနဲ့ပြောပြတာဥပမာဆိုပါဆိုဆွမ်းညိုင်၃ညိုင်ပထမတညိုင်ကျက်သားဟင်းဒုတိယညိုင်ငါးဟင်းတတိယညိုင်တစ်ခုကတော့ကျက်သားတွေရောငါးတွေရောဖြစ်နေပြီဒါပေမဲ့ကျက်သားနဲ့ပဲပြားနဲ့ချက်ထားတဲ့ဟင်းဒါမှမဟုတ်ဘာပေါ့မတူသောဆွမ်းဟင်း၃ညိုင်ကိုချက်ပြီးတော့စာရေးထဲမှာချပြီးတော့ကတ်တာပဲအဲ့တော့နားလည်အောင်ရှင်းအောင်သဘောပေါက်အောင်ပြောရင်တော့ဒီကျက်သားရင်းတော့ချက်ထားတယ်ဟာငါဖုန်ကြီးရွှေနားဖုန်ကြီးပဲတော့ကတ်မယ်လို့မဟုတ်ဘူးစာရေးထဲမှာကြာတော့လို့တိမ်ပြူဖုန်ကြီးအတွက်လှူရတော့မယ်လို့စာရေးထဲမှာကြာရင်တိမ်ပြူဖုန်ကြီးကိုလှူပါမယ်ဓာတ်ပေါင်းဆုံးတော့ချက်ထားတယ်ဝယ်ထားတယ်ဟာရွှေနားဖုန်ကြီးကတော့ငါဖုန်ကြီးဓာတ်ပေါင်းဆုံးကကတ်ချင်တယ်ဒါပေမဲ့မဲကြတာကရွှေနားဖုန်ကြီးကြတာမဟုတ်ဖဲနဲ့နော်နောက်တခြားအကြောင်းတစ်ကြောင်းကနော်မှဇပူဝေးကြောင်းပေါက်သွားတယ်ဆိုရင်ဇပွေးချောင်းတော့ပဲဆိုင်ရံမင်းချလိုက်တဲ့အလှလေးအလွန်ထူးဆန်းတယ်ကိုယ့်အိမ်မှာကိုလှုပ်ပြီးတော့အလွန်ထူးဆန်းတာနော်အထီးဆိုင်နေပေါက်ဝါနေလို့ဆိုရင်စွန်းညံဆိုင်ရံမင်းချပြီးလှူပါပေါ့လှူကြည့်တယ်ဟောထူးချက်ကြောင့်ငါထီးနေလဲရောင်းရတယ်စူးကြည့်ကနန်းကြီးတွေလည်းပါကြတယ်ဖြီးပေါက်ကြတယ်ဆိုတာလည်းရှိတယ်နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုဗစ်ကာလမှာကျွန်တော်တို့တွေနော်အခက်အခဲမျိုးစုံကြုံပြီးတော့နော်အကြံကုန်ဂလုံးစားချက်နော်ထီရီကန်ဆန်းညဟိုအလို့လောက်ကြအွန်လိုင်းမှာဈေးရောက်ညစသည်အပြင်ကြိုးစားအထုတ်နေကြတဲ့ကျွန်တော်မိတ်ဆွေခုနှစ်ရဲ့သားမီးများကိုကန်ဆန်းထားတဲ့ထီလေးကကို့အတွက်အကျိုးပေးအောင်ဒါမို့ရင်လည်းကို့ရဲ့တန်တရာတုံးကပြုတ်ငယ်ပြီးတဲ့ကုသိုလ်ကောင်းမှုတွေကအကျိုးပေးအောင်စာရေးတံစွမ်းလေးလှူဒန်းကြည့်လိုက်စမ်းပါလို့ဒီညနေတိုက်တွန်းလိုက်ပါတယ်အဲ့တော့ငါတို့ကအောင်ပါလေထီထိုးမထားဘူးကခန့်ညော့သွားမင်းစာရေးတံစွမ်းကငါတို့ကလှူလို့မရဘူးလားရပါတယ်ဗျစာရေးတံစွမ်းလှူတယ်ဆိုတဲ့ကုသိုလ်ကံအကြောင်းဟာအရင်ဘဝတုန်းကပြုခဲ့ဘူးပြီးတော့ကုသိုလ်ရဲ့အသီးအပွင့်ကိုရစေတဲ့ကံကိုဆွမ်းစေတဲ့အလှကုသိုလ်ပါပဲနော်ဒါကြောင့်မလို့အောင်ပါလေထီကံဆန်းမထားဘူးဝါဒနာမပါဘူးဆိုတဲ့ပုဂ္ဂိုလ်များလည်းပဲစာရေးတံဆွမ်းနေတစ်ချိန်တစ်ခါလောက်လှူဒန်းကြည်စမ်းမှအလွန်အကျိုးထူးပါတယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ညရေရာလက်ဆောင်စကားအဖြစ်ပါလိုက်ပါတယ်နော်အားလုံးကိုစိတ်နှပြားကျမ်းမှချမ်းသာတော်မူကြပါစေဗျာ